بسم الله الرحمن الرحيم မပြတ်မဆဲသနာကျင်နာညတာတော်မူသောအနန္တဂုဏတော်ရှင်ဖြစ်တော်မူသောအလရှင်မြတ်နာမတော်ဖြင့်အစပြုပါ၏ကိုနဗီတမန်တော်အသင်သည်အလရှင်မြတ်အားကြောက်ရွံ့၍ပင်နေပါလေထို့ပြင်အသင်သည်ကာဖေသွေးပြီးညင်ပယ်သောသူတို့၏ပြောဆိုချက်ကို၎င်းမူနာဖစ်အယောင်ဆောင်မွတ်စလင်တို့၏ပြောဆိုချက်ကို၎င်းမလိုက်နာပါလေနှင့်ဧကံမလွဲအလရှင်မြတ်သည်အရာခတ်သိန်းတို့ကိုအကျွင်းမဲ့တည်တော်မူသောစင်ညင်တုံတရားနှင့်ပြည့်စုံတော်မူသောအရှင်မြတ်ပင်ဖြစ်တော်မူပေသည်။သို့ရာတွင်အသင်သည်မိမိထံသို့မိမိအရှင်မြတ်ထံတော်မှထုတ်ပြန်ခြင်းခံရသောအမိန့်တော်များကိုသာလျှင်လိုက်နာဆောင်ရွက်ပါလေ။ဤကံစင်စစ်အလရှင်မြတ်သည်အသင်တို့ကြင့်မှုလေရှိကြသည်များကိုကောင်းစွာကြားသိတော်မူသောအရှင်မြတ်ပင်ဖြစ်တော်မူပေသည်။ဥမာတပါအသင်သည်အလရှင်မြတ်အပေါ်ဂျုံပုံလွှဲရပါလေ။စင်စစ်တော်ကအလရှင်မြတ်သည်ပင်ကိစ္စဝါဝကိုပီစီအောင်ဆောင်ရွက်ပေးတော်မူသောအရှင်မြတ်အဖြစ်လုံလောက်တော်မူပေသည်။အလရှင်မြတ်သည်မိသည့်လူတူတယောက်ဖို့မြ၎င်း၏ခန္ဓာကိုယ်၌စိတ်နှလုံးနှစ်ခုပြုလုပ်တော်မူခဲ့သည်မဟုတ်ပေ။၎င်းပြင်ထိုအရှင်မြတ်သည်အသင်တို့၏ဇနီးကျင်အများကိုအသင်တို့၏မိခင်အရင်းချာများပြုလုပ်တော်မူခဲ့သည်မဟုတ်ပေ။အသင်တို့ထိုဇနီးမိန်းမတို့အားအသင်မသည်ကျွန်ုပ်အပေါ်၌မိခင်ကဲ့သို့ဟာရန်ဖြစ်သည်ဟုပြောဆို၍ဇီဟာပြုလုပ်ကြကုန်၏။ပုံမှန်တပါထိုရှင်မြတ်သည်အသင်တို့၏မွေးစားသားများကိုလည်းအသင်တို့၏သားအရင်းချများပြုလုပ်တော်မူခဲ့သည်မဟုတ်ပေ။ထိုသည်တို့ကအသင်တို့မိမိတို့နှုတ်များဖြင့်ပြောဆိုကြသောအသင်တို့၏ပြောဆိုခြင်းများပင်ဖြစ်ပေသည်။တို့ရတဲ့အလရှင်မြတ်မှမူကားအမှန်ကိုမင်ကြားတော်မူ၏။ပုံမှန်တပါထိုရှင်မြတ်သည်သာရှောင်းမတ်သောလမ်းကိုညွှန်ကြားတော်မူ၏။အသင်တို့သည်၎င်းတို့အား၎င်းတို့၏ဖခင်များနှင့်ဆက်ဆက်ကမိသူမိဘ၏သားဖြစ်သည်ဟုခေါ်ဝေါ်ကြလေကုန်။ဤသည်သာလျှင်အလရှင်မြတ်ထံတော်၌တရားအမျှတဆုံးဖြစ်၏။တို့ရတွင်အကယ်၍အသင်တို့သည်၎င်းတို့၏ဖခင်များကိုမသိခဲ့ကြလျှင်၎င်းတို့သည်အသင်တို့၏သာသနာဝင်ကြီးကိုများဖြစ်ကြသည့်ပြင်အသင်တို့၏အဆွေခင်မောများလည်းဖြစ်ကြကုန်၏။စင်စစ်တော်ကအသင်တို့အပေါ်၌အသင်တို့မိမား၏ပြုမှုခဲ့ကြကုန်သောအမှုကိစ္စနှင့်ဆက်လင်း၍အပြစ်တစ်စုံတရားမရှိပေ။တို့ရတွင်အသင်တို့၏စိတ်ကကြံရွယ်ပြုလုပ်ခဲ့ကြကုန်သောအမှုကိစ္စ၌မူအပြစ်ရှိ၏။အမှန်စင်စစ်တော်ကအလရှင်မြတ်သည်အလွန်တရာခွင့်လွှတ်ချမ်းသာပေးတော်မူသောအရှင်အလွန်တရာတနာကျင်နာတော်မူသောအရှင်မြတ်ပင်ဖြစ်တော်မူပေသတည်း။ဗီတမန်တော်မြတ်သည်မောဟမြင့်သက်ဝင်ယုံကြည်သူတို့နှင့်၎င်းတို့ကိုယ်တိုင်တည်းပင်ပုံမိုး၏နိစ္စ၏၎င်းပြင်ထိုနဗီတမန်တော်မြတ်၏ကျင်ရတော်များသည်မောဟမြင့်သက်ဝင်ယုံကြည်သူတို့၏မိခင်များပင်ဖြစ်ကြကုန်၏။ထိုမှတပါအလရှင်မြတ်၏ကျမ်းဂန်၌တွေ့ရင်သာရင်တော်ဆတ်သူတို့မှအချင်းချင်းတူးနှင့်တူးကျမ်းမွတ်စလင်တဝင်ယုံကြည်သူတို့တဲ့၎င်းမူဟာဂျီရင်မိမိတို့၏အိုအိမ်စည်းစိမ်များကိုစွန့်ကာမက္ကာမြို့မှရွှေ့ပြောင်းလာခဲ့ကြကုန်သောသူတို့တဲ့၎င်းပုံမူ၏နိစ္စသူများဖြစ်ကြကုန်၏တို့ရတွင်အသင်တို့သည်မိမိတို့၏အဆွေခမောများအားတစုံတရာကျေးဇူးပြုလိုကြသည်ရှိသောပြုနိုင်ခွင့်ရှိ၏ဤသည်ကအလရှင်မြတ်၏မှတ်တမ်းတော်၌ရေးသားပြီးဖြစ်ခဲ့သည်၎င်းပြင်ပြန်လည်သတိရပါလေအရန်ယောခါဝဲငါအရှင်မြတ်သည်နဗီတမန်တော်တို့ထံမှပရိညင်ဝန်ခံချက်ကိုယူဆောင်တော်မူခဲ့၏ထိုတမန်တော်များတွင်အသင်ထံမှ၎င်းနူထံမှ၎င်းအီဗရာဟင်၏ထံမှ၎င်းမူဆာ၏ထံမှ၎င်းမရယာ၏သားတော်အီစာ၏ထံမှ၎င်းပရိညင်ဝန်ခံချက်ကိုယူတော်မူခဲ့၏စင်စစ်ငါရှင်မြတ်သည်၎င်းတို့ထံမှခိုင်မာသောဝန်ခံချက်ကိုယူတော်မူခဲ့၏အင်းကဲ့သို့ပရိညင်ယူခဲ့တော်မူခြင်းမှာထိုရှင်မြတ်သည်သစ္စာဝါဒီတို့အားကီယမတ်ရှင်ပြန်ထမ်းမည်နေ့တွင်၎င်းတို့၏သစ္စာရှိမှုနှင့်ဆက်လင်း၍စစ်စေးမြင်းမြန်းတော်မူအံသောငါဖြစ်ပေသည်စင်စစ်တော်ကထိုရှင်မြတ်သည်ကာဖေသွေးပြီးညင်ပယ်ကြကုန်သောသူတို့အဖို့ပြင်းပြနာကျင်ပွဲဖြစ်သောပြစ်ဒဏ်ကိုအစဉ်အသင့်ပြုလို့ရထားရှိတော်မူပေသည်ပုံမောမြင်သက်ဝင်ယုံကြည်သူအပေါင်းတို့အသင်တို့သည်မိမိအပေါ်၌အလရှင်မြတ်ပြုတော်မူခဲ့သောကျေးဇူးတော်ကိုပြန်လည်သတိရရှိကြလေကုန်အခါတစ်ပါး၌အသင်တို့ထံသို့များစွာသောစစ်တပ်များသည်တိုက်ခိုက်ရန်ချီတက်၍လာခဲ့ကြကုန်၏ထို့နောက်ငါအရှင်မြတ်သည်စစ်တပ်များအပေါ်လေပြင်းတစ်ခုကို၎င်းအသင်တို့မမြင်ရသောစစ်တပ်များကို၎င်းဆီလွတ်တော်မူခဲ့၏အမှန်တော်ကအလရှင်မြတ်သည်အသင်တို့ပြုလုပ်လျက်ရှိကြသည်ကိုကောင်းစွာရှုမြင်တော်မူသောအရှင်မြတ်ပင်ဖြစ်တော်မူ၏အင်းခါဝဲဆိုစစ်တပ်များသည်အသင်တို့၏ထက်ဖက်မှ၎င်းအသင်တို့၏အောက်ဖက်မှ၎င်းစုယုံချီတက်လာခဲ့ကြကုန်၏ထိုမှတစ်ပါးအကျဉ်းခါဝဲမျက်စိများသည်ကြောက်ရွံ့ထိတ်လန့်မှုကြောင့်ပြုရည်သွားခဲ့ကြကုန်၏တို့ပြင်နှလုံးများမှလည်းလေမျိုးသို့ရောက်ရှိသွားခဲ့ကြ၏။ထိုမှတပါအသင်တို့သည်အလရှင်မြတ်အပေါ်၌အမျိုးမျိုးသောထင်မြင်ယူဆခြင်းများကိုထင်မြင်ယူဆခဲ့ကြကုန်သည်။ယောဂါဝဲမောဟမြင့်သက်ဝင်ယုံကြည်သူတို့မှစမ်းသပ်ခြင်းခံခဲ့ကြသည့်ပြင်
ပြင်းထန်စွာတုံလုံးချောက်ချားစီခြင်းကိုလည်းခံခဲ့ကြရကုန်၏ဒုမတပအကျဉ်းခါဝဲမုနာဖိအယောင်ဆောင်မွတ်စလင်များနှင့်စိန်စလုံးများတွင်ယောဂရှိသူတို့ကအလရှင်မြတ်တီ၎င်းထိုအရှင်မြတ်၏ရစွတ်တမန်တော်မြတ်တီ၎င်းကျွန်တို့တို့အားဖျားယောင်းခြင်းမှာတပါမှန်ကန်သောဂရိကိုပေးခဲ့ကြသည်မဟုတ်ပြောဆိုလေရှိခဲ့ကြကုန်၏၎င်းပင်အကျဉ်းခါဝဲထိုသူတို့အနှင့်လူတစုကအိုယသရစ်မြို့သားတို့အသင်တို့အဖို့ယတ္တိယ
Nat Ludazudi, Ekan Aman Chenodoi, A Myama, Longjomu Mashiba, who Biosuga, Nabi Demano Miatama, Quimpan Le Sijago E. Senzet Doga, Ye A Myama, Longjomu Gameda, Shinija di Mobe, Lagondo Muga, Trabianda, Jan Yuan Nijago de Senzet Doga, Lagondo Tan, Yin Jasadit Nui, Beba Wenjim Myama, Cafe City Dodi, Wayakejado, Tono Lagondo di Piasimu Buyan, Muslim Donet Dakayan, Tonso Jingo, Kange Jayado, Lagondo di, Po A Myana, Ninga Myada, Sangan B, Yodia Chachemi, Yin Piasimu, Dakay Mugo, Mame, Lakan Bilo Jamida. Chumale Lagondo di, She Umasaga, Jo Kanye, Tabia Jami, Mobahu, Alashemiani, Kri Tage B, Pijago E. Amandoga, Alashemiani Tageado, Kri Winkan Jema, Sisi Mimian, Jin Kaya Ando, Kriwen Kan Jebin Pichidi. Unabi demando, then the Biojaba Le, O Chindu, a Gary, then do the Vima Dolagon, Dakaya Mi Vima Dolagon, Trabi Geja Lido, then do a Yen Trabi Jin the Len Joshize Mimho Bay, Lagon being Toga, then do the Trabi Jinpin, Ninga Mia Aba, Jo Kanzaya Milam Ho Bay. Unabi demando, then the Biojaba Le, Chindu, a Gayida, Alashemia, then do Nim Bade Yu. Pay and near the Zondiago, Yezudo Mugedi Shido, Midu di, Adendo a, Toshemia ipidama, Kawe Sanshong Nandi, Todimo Toshemia di, Adendo ne pata ye, Jesu de Zondiago, Yezudo Mugabale, Midu di, Pepin Tasi Nandi, Toma de Balagondo di, Alashemia bien, Mimido po, Uji Abe du Dudio Piagule, Dreshi Jami Mobe, Kawe du Dudio Piagule, Dreshi Jami Mobe, Mansense Alashemia di, Adendo net, now shed Dasi Jado Dru Alagon. Mimido in Yiku Mia, Adendo di Genodo Tan La Jagono, Yoso Jagondo Dru Alagon. Gonda di Shiro Mui, Sendet Doga Lagono di Amiga Abian Dale, Sitayadu La Jagon E. Adendo Bonet, Dundu Jale, Japan, Soye Mu de Zodia Bobo La Gay di Shido, Lagondo di Dejendia Sayo La de Pit, Mimioni do Together, Yesi Mia Muguele Shibi. Then bedu chishu ne jadigo then the dreamia lady. Tepan so ye mu babio dwadoka, the gondo di laya bisimia bona, loba ye met hashi jale, temia do no dimia bin, then a najizian, somio biosu jago e. To do doga, that when yonji geja di mobi, do arin alashemia di, the gondo is on echemiago, a chini pisido muge e. Since the doga, e di alashemia bo, lonza legula bidaga. Gondo di, Lucy Tado Cafe Mahame Osu Roma, Yakuta Almadaja dehu, Temani Jago e. Doyadin, told Lucy Tado Osu Mia Yoshi Yu, Lajalin, Lagonuma, a Gary Genodo di, she let Doya Miana Nita and Geja be. At the Noi de Demiao, Sona Mimia Le Shijado, Gondi Zau, Nedelu Laja be me. Doyadin, a Gary Lagondo di, at the Noni do Shige, Shine Geja Lin Le, Ning and Mia Dalin, Takeja be me. Gamble, the nopo, Alashemia Gulagon, now so Nigolagon, Chow Yon Dibian, Alashemia Amyaza, Omi Tada, the Riale Sidu Ipo, Alashemia, the Sotamando Miana, Mumia Lazado, San Namuna di Sibidi. Mansense Doga, Mohammed, that when Yonjido Drodi, we see Tado Osudo are dreaming Gajado a car, E. the Genodo are Alashemia di Lagon, Hoshemia, the Sotamando Mia di Lagon, Change Dom Mugado Gazabin Pidi. Since Alashemia di Lagon, who shemia y resort the manomia di Lagon, Manganza de Rembe, Menjaro Mugedi, who Yosu Jago e, Tomada by Yenkezadi, Lagonuna Ima Yonji Mune, Lina Mugoda, Towa Miabia Zigali de Ri. One meant that when Yonji drew a net, Alashemia net, Mimido Tagejado, Brain Yeni and Yi, Manganza, Bilo Keja du Miale, Shijago e, Toya Dren Lagonu net, Mimido e Daytango, PC on Sayaki du Miale, Shija e. Tobian Lagondo net, Mimido e Daytango, busy on Sawyan, Sansa Nidu Miale, Shijago e. Lagondo di, Ninga, Sozin Miabin, Mabion Le Gejabi. Engather Pia Gemma, Alashemia di, this Awadido a, Todurai, this Sashimbuja,
Abido, Sabido, Mu and Dong Alagong. A gay, Luroshi, Muge Balin, Munafi, Yonson Muslinua, Yidan, Bido, Mu and Donga, Dumho, Luroshi, Mu Balin, to the Rui, which are Doman Jago, the Bodu Lekano, Mu and Donga Lagong P.E. Egamle Alashimia, the Londia, Quello Chanda, Bidanado Mudo, Londia, Guna, Bido Mudo, Shimia, Bin Pido Mu with the E. Senzet Doga, Alashimia, the Cafe, the P. Nimbedo, the Rua. Lagondo di midi gongyu gomia, miyashi jag, miyashi ge jabe, lagondo emia dodane dewa, pianduado muge e, lagombian simia piansan deca yarin, lashemia dibin, mohammeda wen yongji duru po lonado muge e, senze maga, lashemia di londia, a em piezo no mudo, londia lamudo mudo, shemia bin pido muvidri, umadaba to shemia di, lagondo a kuni toma ge jagondo, Changa Yashi Duru are Lagondo Ikanda Myama, Tresido Mugedi Bien, Lagondo is in Lomiadin, Chow Yon Taylor Mugo, Tedino Mugaya, Lagondo di, Lagondo net, Ludazugo, Tapiale, Shijabi, Ludazugo Muga, Toman Miapi, Pansi Chono Jagon E. Umadaba to Shemiadi, To the Ray Miego Lagong, To the Ray Ne Miago Lagong, To the Ray Osa Bisi Miago Lagong, Tobi, Adendo, Shimacha Dido Miego Lagong, Adendo are Muisakanzido Mugay E. Since the dog, Lashimia, the Yaka Dinogo, Swan Sound or Mudo, Shimia, been Pido Mugedri. Unabi demando, then the Mimi Giado, ah, Yojava lay. A gay, the Maru, the Logi Wagu Lagong. Yen Logi Boy, Labatin de Mugu Lagong. Lucija Balin, the Maru, Lajabago. Madi, the Maru, ah, Chinna on Jokanzazi, Commonza, sooner like me. We are in a gay, the Maru, the Lashimia Alagong. Lucimia, resort the Manomia Alagong. Temelon Boago Lagong, Jizu Jabale, Ikamle Alashimiadi, at the Maru Ne, Kaumiado, Chindilago, Saudi Jagondo, the Maru Po, Chija Nazado, Jogo, a Sende Pulu, Tashido Mudi, O Nebi Demando, E. Giaro Abondo, at the Maru Ne, Midumaso, Ken Shazuado, Mapuemea, Mukesa Dzon Duku, Pulu di Shido, Lagoma, Nasado, Pitan Bijo, Kayabi, me, Senze Doga, Alashimia Night, together Pulu and Lagu Bedri. လီဒူသာမြည်သူမဆိုအသင်မတို့အနေနဲ့အလရှင်မြတ်၏မိန်တော်ကိုလကောက်ထိုအရှင်မြတ်၏ရစွတ်တမန်တော်မြတ်၏မိန်တော်ကိုလကောက်ဒိုင်းနာသည်ရှိသောလကောက်ပြင်ကောင်းမြတ်သောအကျင့်တီလာကိုစောက်တည်သောငါအရှင်မြတ်သည်လကောက်အားလကောက်၏အကျိုးကိုနှစ်ဆချင်းမြင်ပေးသနာတော်မူပေမည်ထိုမှတ်တပါငါအရှင်မြတ်သည်လကောက်၏ဖို့မြင့်မြတ်လှစွာသောရိတ်ခါကိုလည်းအစဉ်အသင့်ပြုလို့၍ထားရှိတော်မူပြီးဖြစ်ချေသည်ဤကိုနေပြီတမန်
ကျေရီပြမချင်းဆောင်ကြပါလင်အတင်တို့သည်စကားပြောဆိုရာတွင်ကနေကလျမရှိကြကုန်လင်တို့ရှိခဲ့ပါလင်စိတ်တွင်၌ယောဂရှိသောသူသည်ယမက်ထားရှိလာပေမည်တို့ရာတွင်အတင်တို့သည်ထုံးစံတိုင်းသာလင်စကားပြောဆိုမှုကိုပြုကြလေကုန်ထို့မှတပါအတင်တို့သည်မိမိတို့နေအိမ်များ၌ပင်တည်ငြိမ်စွာနေကြလေကုန်ထို့ပြင်ရှေးဟောင်းမိုက်ခစ်တွင် မိမိတို့ကိုယ်ကိုပြကြတကယ်သို့အသင်တို့သည်မိမိတို့ကိုယ်ကိုမပြကြကုန်လင့်၎င်းပြင်အသင်တို့သည်ဆလဝတ်ပြုမှုကိုစောင့်တည်ကြလေကုန်ထို့ပြင်အသင်တို့သည်ဇကတ်ပေးဆောင်ကြလေကုန်ထို့မှတပါအသင်တို့သည်အလရှင်မြတ်အမိန့်တော်ကိုလကောက်ထို့အရှင်မြတ်၏ရဆုတမန်တော်မြတ်၏အမိန့်တော်ကိုလကောက်လိုင်းနာကြလေကုန်အိုနဗီတမန်တော်မြတ်၏အိမ်တော်သူအိမ်တော်သားတို့အလရှင်မြတ်သည်အသင်တို့မှမစင်ကြယ်မှုကိုပပျောက်စေ
Mimido Amyarin, Pajajin Kanya Lido, Lashimia Ayado Miao Lagong, Nyandinya Wu Miao Lagong, Jama Jaligo, Sinzi Egan, Lashimia di Londia, de Muido Mudo Shin, Londia Jadido Mudo Shin Pido Muidi, Ucha Egan, Muslim Yojamia di Lagong, Muslim Mima Mia di Lagong, Moami Yojamia di Lagong, Moami Mima Mia di Lagong, A main dog will line a jadi Yojamia di Lagong, A main dog will line a jadi Mima Bia di Lagong. This is what you are jamia di lago. This is what you mean my mia di lago. The can jagundo yo jamia di lago. The can jagundo mima mia di lago. Ni wada di at hashijado yo jamia di lago. Ni wada di at hashijado mima mia di lago. A ludana bijagundo yo jamia di lago. A ludana bijagundo mima mia di lago. See ya ubo di la saudi jagundo yo jamia di lago. See ya ubo di la saudi jagundo mima mia di lago. Mimido ye shit in a miao. Song ten jagundo yo jamia di lago. Mimido ye shit in a miao. Song ten jagundo mima mia di lago.
အလရှင်မြတ်အာမြားစွာအောင်းမေတသတတိယကြကုန်သောယောက်ျားများသည်၎င်းအောင်းမေတသတတိယကြကုန်သောမိန်းမများသည်၎င်းအလရှင်မြတ်သည်ထိုသူတို့အားလုံးတို့အဖို့ပြမတို့ငင်းချတာကွင်းနှင့်ကြီးကျယ်လာသောအကျိုးကိုအစဉ်အသင့်ပြုလုပ်စီမံ၍သရှိပြီဖြစ်တော်မူပေသည်ဤသည့်မောအမြင်တဲ့ဝင်ယုံကြည်သူယောက်ျားတဦးနိုင်ဖြစ်စေမိသည့်တဲ့ဝင်ယုံကြည်သူမိန်းမတဦးတယောက်နိုင်ဖြစ်စေအရေးကိစ္စတစ်စုံတရာကိုအလရှင်မြတ်သည်
ကောင်းတို့နဲ့ရွေးချယ်ပိုင်ခွင့်သည်လုံးဝမရှိတော့ဘူး။စင်စစ်တော်ကမိသူမဆိုးအလရှင်မြတ်အမိန်တော်ကိုလကောက်သူအရှင်မြတ်၏ရသတမန်တော်မြတ်၏အမိန်တော်ကိုလကောက်ဖြစ်ဆန်းသည့်ရှိသောဧကံမလဲထိုးသူသည်ထင်ရှားလာစွာသောလမ်းလွဲခြင်းသို့ရောက်ရှိခဲ့ကြပြီတကား။၎င်းပြင်အိုနဗီတမန်တော်ပြန်လည်ရည်တရားပါလေ။အကျဉ်းခါဝဲအလရှင်မြတ်သည်လကောက်အသင်ကိုယ်တိုင်သည်လကောက်ကျေးဇူးပြုခဲ့တော်သူအားအသင
ထို့ပြင်အသင်သည်မိမိစိတ်တွင်ဝဲအကျင့်ကိစ္စကိုလေးဝဲဖုံးအုပ်၍ထားလေ၏အလရှင်မြတ်သည်ထိုကိစ္စကိုနောက်ဆုံးတွင်ထင်ရှားစေတော်မူမိသာဖြစ်သည်ထို့မှတပါအသင်သည်လူတို့အားစိုးရင်လည်းရှိခဲ့၏စင်စစ်တော်ကအလရှင်မြတ်အားသာလျှင်အသင်သည်ပုံမူစိုးရင်တိုက်၏ထို့နောက်မောမြင့်သက်ဝင်ယုံကြည်သူတို့၌၎င်း၏မွေးစားသားများ၏ဇနီးများများနှင့်ပတ်သက်၍ထိုမွေးစားသားများသည်၎င်းတို့အားအလိုမရှိတော့သည့်အခါတစုံတရာကြက်တီးမှုမရှိရန်ဇိုက်သည်ထိုမိမအားအလိုမရှိတော့သည့်အခါငါရှင်မြတ်သည်အသင့်အားထိုမိမနှင့်ထိမ်းမြှား၍ပြီးတော်မူလိုက်၏ရှင်သစ်တော်ကအလရှင်မြတ်၏မိန့်တော်သည်ပြီးမြောက်အောင်မြင်မိသာသည်အလရှင်မြတ်ကနဗီတမန်တော်မြတ်အပေါ်၌တတ်မှတ်ပြဋ္ဌာန်းတော်မူခဲ့သောကိစ္စနှင့်ဆက်လင်း၍ထိုနဗီတမန်တော်မြတ်အပေါ်၌မိသို့မြတ်အပြစ်တင်ခြင်းမရှိပေဤသည်ရှေးရခင်ကလွန်ခဲ့ကြသောသူတို့တမန်တော်နှင့်ပတ်သက်သည့်အလရှင်မြတ်၏စည်းကမ်းအတိုင်းပင်ဖြစ်၏စင်စစ်အလရှင်မြတ်၏အမိန့်တော်သည်ကကောင်းမွန်စွာစီမံပီးသားဖြစ်ပေသည်သူတို့ကအကျဉ်သူများပင်၎င်းတို့သည်အလရှင်မြတ်၏မိန့်မာချက်ကိုတိကျမှန်ကန်စွာပို့ဆောင်ကြကုန်၏ထို့ပြင်၎င်းတို့သည်အလရှင်မြတ်အားသာလျှင်ကြောက်ရွံ့ကြကုန်၏အလရှင်မြတ်အပြင်မြေသူတူတယောက်ကိုမျှပင်ကြောက်ရွံ့ကြသည်မဟုတ်ပေစင်စစ်အလရှင်မြတ်သည်ပင်စောကျော်စစ်ဆေးတော်မူမိအရှင်မြတ်ဖြစ်လုံလောက်တော်မူ၏မုဟမ္မဒ်သည်အသင်တို့ယောက်ျားများအနက်မြေသူတူတယောက်၏ဖခင်မြတ်မဟုတ်ပေစင်စစ်မာမူကမုဟမ္မဒ်သည်အလရှင်မြတ်၏ရစွတ်တမန်တော်သည်၎င်းနဗီတမန်တော်အပေါင်းတို့၏နူဘူဝတ်ကိုအဆုံးသတ်သူသည်၎င်းဖြစ်ပေသည်အမှန်စင်စစ်အလရှင်မြတ်သည်အရာခတ်သိန်းတို့ကိုအကျွင်းမဲ့တည်တော်မူသောအရှင်မြတ်ပင်ဖြစ်တော်မူပေသည်ပုံမောမြင်သက်ဝင်ယုံကြည်သူအပေါင်းတို့အသင်တို့သည်အလရှင်မြတ်အားလွန်များပြားစွာအောက်မေ့တားသသတိရကြလေကုန်ထို့ပြင်အသင်တို့သည်နည်းနည်းရန်၌၎င်းဉာဏ်ဉာဏ်နှင့်၎င်းအမြဲတစေထိုအရှင်မြတ်စင်ကြယ်တန်ရှင်းတော်မူကြောင်းကိုမြွတ်ဆွေကြလေကုန်ထိုအရှင်မြတ်သည်အကျင့်ရှင်မြတ်ပင်ထိုအရှင်မြတ်သည်၎င်းထိုအရှင်မြတ်၏မလာဤကာကောင်းငေတမန်များသည်၎င်းအသင်တို့ပေါ်၌ကောင်းကြီးမင်္ဂလာပို့လေရှိကြကုန်၏တို့ပို့တော်မူခြင်းမှာထိုအရှင်မြတ်သည်အသင်တို့အားအမောင်သူများမှအလင်းသို့ထွက်စေတော်မူအံ့သောငါဖြစ်၏စင်စစ်တော်ကထိုအရှင်မြတ်သည်မောမြင်သက်ဝင်ယုံကြည်သူတို့အပေါ်၌အလွန်တရာတနာကျင်နာတော်မူသောအရှင်မြတ်ပင်ဖြစ်တော်မူ၏၎င်းတို့သည်ထိုအရှင်မြတ်နှင့်တွေ့ဆုံသောနေ့တွင်ထိုအရှင်မြတ်၏၎င်းတို့အားနှုတ်ခွန်းဆက်တော်မူမိစကားမှာဆလမ်ဟူ၏ပင်ဖြစ်ပေသည်ထိုမှတပါထိုရှင်မြတ်သည်၎င်းတို့အဖို့မြင်းမြတ်လှစွာသောအကျိုးကိုအစဉ်သည့်ပြုလုပ်၍ထားရှိတော်မူပေသည်ထိုနဗီတမန်တော်ဧကံမလွဲ့ငါရှင်မြတ်သည်အသင့်အားသက်သေအဖြစ်၎င်းတည်ငောင်းပြောကြားသူအဖြစ်၎င်းတတိပိနှိုးဆော်သူအဖြစ်၎င်းဆင်လွတ်တော်မူ၏ထို့ပြင်အလရှင်မြတ်ဘက်တော်သို့ထိုရှင်မြတ်၏အမိန့်တော်နှင့်ဖိတ်ခေါ်သူအဖြစ်၎င်းလင်းဝန်းတောက်ပသောမိရှုမိတန်ဒုတိယအဖြစ်၎င်းဆင်လွတ်တော်မူ၏ထိုမှတပါအသင့်သည်မောမြင်သက်ဝင်ယုံကြည်သူတို့အား၎င်းတို့အပေါ်၌အလရှင်မြတ်ထံတော်မှကြီးကျယ်လှသာသောကျေးဇူးတော်ရှိကြောင်းတည်ငောင်းပြောကြပါလေ။ထို့ပြင်အသင်သည်ကာဖေသွေးဖြင့်ညှင်းပယ်ကြသောသူတို့၏ပြောဆိုချက်များကို၎င်းမူနာဖစ်အယောင်ဆောင်မွတ်စလင်တို့၏ပြောဆိုချက်ကို၎င်းမလိုက်နာလေနှင့်ထို့ပြင်အသင်သည်၎င်းတို့၏ထိပါပြောဆိုမှုကိုလစ်လျူရှု၍အလရှင်မြတ်အပေါ်၌သာယုံပုံလွှဲအပ်ထားပါလေ။စင်စစ်မာမူကအလရှင်မြတ်သည်ပင်ကိစ္စဝါဝါကိုပြီးစီအောင်ဆောင်ရွက်ပြီးတော်မူသောအရှင်မြတ်အဖြစ်လွန်တော်တော်မူပေသည်။ထိုမောမြင်သက်ဝင်ယုံကြည်သူအပေါင်းတို့အကယ်၍အသင်တို့သည်မောမြင်သက်ဝင်ယုံကြည်သူအမျိုးသမီးများနှင့်နေကာပြုထိမ်းမြားခဲ့ပြီးနောက်၎င်းတို့အားထိတွေ့ခြင်းမပြုမီအသင်တို့သည်ကွာရှင်းတလပ်ပေးခဲ့ကြလျှင်အသင်တို့နှင့်ပတ်သက်၍၎င်းတို့ပေါ်၌မြည်သည့်
address yes sangan jim kumya bin then do ye dweja yam shiro bi do pye be ya then do di lagong do a chu jesu khan za si bi kaung mon za swet lwet ja le go ku nabi deman do ekan mlwe nga a shin myat di a tin maha thai mya ji pe ke do jin yi jin yan mya go lagong a tin a ala shin myat ga le ya pisi phi chi myin do mu ga ywe a tin pan san ga do chu ma mya go lagong a tin ne du shwe pyaung ga ja le do a tin ba ji ba dwe yi tami mya go lagong Then me ji me dwe do yi tami mya go lagong a tin u ji mya yi tami mya go lagong a tin a yi ji a yi le mya yi tami mya go lagong a tin pho halal de ya wen pi lo do mu yi thoni du soa mon a myin tat wen yong ji do a myo tami tu u di mimi ko go a ke ywe nabi taman no mya a maha thain nya yi mi yu be tat tat pe ya khe ywe tho nabi taman no myat di le tho myo tami ne thain mya yan yi su ka ba le tho myo tami a le de ya wen pi lo do mu yi ဤခွင့်ပြုချက်မှာအခြားမဝင်မြင်တဲ့ဝင်ယုံကြည်သူတို့ဖို့မဟုတ်ပဲတက်တဲ့အသင်ဤအဖို့အထူးအခွင့်ပြုခြင်းဖြင့်ဖြစ်၏။ငါရှင်မြတ်သည်ထိုမဝင်မြင်တဲ့ဝင်ယုံကြည်သူတို့အပေါ်၌၎င်းတို့၏ဇနီးမိန်းမများ၎င်း၏ကျွန်းမများနှင့်ပတ်သက်၍ထုတ်ပြန်သတ်မှတ်တော်မူခဲ့သောအမိန့်ပညတ်တော်များကိုဧကန်စင်စစ်ငါရှင်မြတ်သည်သိရှိတော်မူ၏။အသင်ဖို့ယင်းအထူးအမိန့်ထုတ်ပြန်တော်မူခြင်းမှာအသင်ပေါ်၌အကျက်တည်မှုတစ်စုံတစ်ရာမရှိရန်ထုတ်ပြန်တော်မူခြင်းဖြင့်ဖြစ်ပေသည်။စင်စစ်တော်ကအလရှင်မြတ်သည်အလွန်တရာခွင့်လွှတ်တော်မူသောအလွန်တရာသနာကျင်နာညှတာတော်မူသောအရှင်မြတ်ပင်ဖြစ်တော်မူပေသည်။အသင်သည်ထိုကျင်ရာများနှင့်မိမိအလိုမရှိသူအားခွဲထား၍မိမိအလိုရှိသူအားမိမိအပန်း၌ထားရှိနိုင်ပေသည်။ထိုနည်းတူသာအသင်သည်ဘေးဖယ်ထားခဲ့သူအားအလိုရှိခဲ့လျင်လည်းပြန်လည်ထားနိုင်သည်။အသင်ပေါ်၌အပြစ်တစ်စုံတစ်ရာများမရှိချေ။ဤသည်ထိုကျင်ရာတို့၏မျက်စိအေးရန်ထိုကျင်ရာတို့သည်တောကမဖြစ်ကြရန်ထိုကျင့်အားလုံးတို့သည်အသင်ပိသင်များနှင့်နှစ်သိမ့်ကျင့်နှက်ကြရန်ပို၍ပင်နိစ္စဤ၎င်းပင်အလရှင်မြတ်သည်အသင်တို့၏စင်တလုံးများ၌ရှိသည်များတို့ကိုကောင်းစွာသိရှိတော်မူ၏စင်သစ်တော်ကအလရှင်မြတ်သည်အရာခတ်သိန်းတို့ကိုအကျွင်းမဲ့သိတော်မူသောအလွန်တရာသိခံတော်မူသောအရှင်မြတ်ပင်ဖြစ်တော်မူပေသည်ဤသည့်နောက်တွင်ထက်ဖို့ပြပါအင်္ဂါရံများနှင့်မညီသောအခြားမျိုးသမီးများသည်အသင်ဖို့တရားမွန်တော်ပြီထိုနည်းကြူသောလက်ရှိကျင့်ရများ၏အစားအခြားမျိုးသမီးများကို၎င်းတို့၏လက်ပမှုသည်အသင်အားနှစ်သိမ့်စေခဲ့တော်လဲအသင်သည်ပြောင်းလဲထိမ်းများနိုင်ခွင့်မရှိကြ။တို့ရာတွင်အသင်ပိုင်ဆိုင်သောကျွန်းမာများကိုမူကပြောင်းလဲနိုင်ခွင့်ယူပိုင်ခွင့်ရှိ၏။စင်စစ်တော်ကအလရှင်မြတ်သည်အရာခတ်သိန်းတို့အပေါ်ဝဲကောင်းသာဆောင်းလျှောက်တော်မူသောအရှင်မြတ်ပင်ဖြစ်တော်မူပေသည်။ကိုမောမြင့်သက်ဝင်ယုံကြည်သူအပေါင်းတို့အသင်တို့သည်အစားစားရန်စားသုံးရန်ခွင့်ပြုခံကြရသည်မှတပါ။နဗီတမန်တော်မြတ်အိမ်များသို့ဝင်ကြကုန်လင်တို့ခွင့်ပြုခြင်းခံကြရတော်လဲအသင်တို့သည်စားတော့ရန်အချိန်ကိုစောင့်မျှော်သူများမဖြစ်ကြဘဲဖိတ်ခေါ်ခြင်းခံကြရသောအခါမျိုး၌သာလျှင်ဝင်ရောက်ကြလေကုန်ထို့နောက်စားတော့၍ပြီးကြသောအခါအသင်တို့သည်လူစုခွဲ၍ပြန်ခဲ့ကြလေကုန်ထို့ပြင်အသင်တို့သည်စကားစီမီပြောဆိုခြင်း၌စိတ်ဝင်စား၍ထိုင်းမနေကြကုန်လင်ဧကန်စင်စစ်ဤသည်နဗီတမန်တော်မြတ်အားစိတ်ဒုက္ခဖြစ်စေ၏သို့ပါသော်လည်းနဗီတမန်တော်မြတ်သည်အသင်တို့ကိုအားနာတော်မူ၏တို့ရတွင်အလရှင်မြတ်မှာမူကမှန်ကန်သောစကားပြောကြတော်မူရန်အာဏာတော်မူသည်မဟုတ်ပေ၎င်းပြင်အသင်တို့သည်ထိုနဗီတမန်တော်မြတ်ကျင်ရတော်များထံမှဝိထုပစ္စည်းတစ်စုံတရာကိုတောင်းကြသောအခါကလကာ၏နောက်ကွယ်မှတောင်းကြလေကုန်ဤသည်အသင်တို့၏စင်လုံးများကို၎င်းထိုကျင်ရတော်များ၏စင်လုံးများကို၎င်းပုံမူ၍ပင်တန့်စင်စေ၏စင်စစ်တော်ကအသင်တို့၌အလရှင်မြတ်၏ရစွတမန်တော်မြတ်အားစိတ်တို့ကပိပိုင်ဝင်လည်းမရှိကြထိုနဗီတမန်တော်မြတ်မရှိသည့်နောက်တွင်ထိုနဗီတမန်တော်မြတ်၏ကျင့်ရတော်များနှင့်မြည်သည့်အခါမျှထိမ်းမြားပိုင်ဝင်လည်းမရှိပေ။ဧကံမလွဲ့ဤသည့်အာရှင်မြတ်ထံတော်မှအလွန်ကြီးလေသောအပြစ်ဖြစ်သောအမှုပင်ဖြစ်ပေသည်။ကဲ၍အသင်တို့သည်တစုံတရာကိုထုတ်ပေါ်ကြသည်ဖြစ်စေ။လူဒီမို့အသင်တို့သည်ထိုအရာကိုစိတ်တွင်းဝယ်ထိန်ချန်လှည့်ဝတ်ထားကြသည်ဖြစ်စေ။မြည်သို့ပင်ဖြစ်စေဧကံစင်စစ်အာရှင်မြတ်သည်အရာခတ်သိန်းတို့ကိုအကျွင်းမဲ့သိတော်မူသောအရှင်မြတ်ပင်ဖြစ်တော်မူပေသည်။ထိုကျင်ရတော်များ၏အပေါ်ဝယ်မိမိတို့၏ဖခင်များ၏ရှေ့သို့ထွက်ခြင်း၌၎င်းမိမိတို့သားများ၏ရှေ့သို့ထွက်ခြင်း၌၎င်းမိမိတို့အကိုများမောင်များ၏ရှေ့သို့ထွက်ခြင်း၌၎င်းမိမိတို့၏အကိုများမောင်များ၏သားများ၏ရှေ့သို့ထွက်ခြင်း၌၎င်းထိုနည်းတူသောမိမိတို့၏အမာများမြမများ၏သားများရှေ့သို့ထွက်ခြင်း၌၎င်းမိမိတို့သာသနာဝင်မိမချင်းတို့၏ရှေ့သို့ထွက်ခြင်း၌၎င်းမိမိတို့၏လက်ရလက်များကိုပန်းဆိုင်စွာသောကျွမ်းမံများ၏ရှေ့သို့ထွက်ခြင်း၌၎င်းမိတို့များအပြစ်မရှိကြ။ထိုမှတပါအိုကျင်ရတော်အပေါင်းတို့အသင်မားတို့သည်အလရှင်မြတ်အားကြောင်းရွံ့ကြလေကိုဧကံမလဲ့အလရှင်မြတ်သည်အရာခိုင်သိန်းတို့အပေါ်ဝယ်အတိတ်သည်ဖြစ်တော်မူပေသည်။ဧကံမှန်အလရှင်မြတ်သည်၎င်းထိုရှင်မြတ်၏မလားဧကကောင်းငင်တမန်များသည်၎င်းနဗီတမန်တော်မြတ်အပေါ်ဝယ်ကောင်းကြီးမင်္ဂလာပို့သကြကုန်၏။
โอ้หมอเมียนตะวนยงจีตุอปองโตอะเตนโตดิแลโทนบีตะมันโนเมอปอเวกองนี้มิงลาพุทธาจิงโกละกองลนตวาสลัมมิตรตาพุทธาจิงโกละกองอยู่จาลีโกอีกัมมะเลอะละชิเมอะละกองโทชิเมยรสุตะมันโนเมอะละกองไสดุกะเปจาโตตุรุอะละชิเมดิโลกิบัวเนละกองอะคิระตะมะลนบัวเนละกองยูนาโดมะกินเวจิโดมูติอะเปญโทชิเมดิละกองโตพุบงยีเตเต็งจีโดปิตังโกละอะเซนเตปิโลยทาชิโดมูอี มัวเมียนตะวนยงจีตุยอกจ้าแม่มมาเมียอะละกองโตตะซงเตียโกจุลลั่นจ้าดิมะสิเบ้เล่ไสดุกะเปจาโตตุรุมามูกะมะเตียยุสุมุโกละกองเทียนช้าซอโตปิมุโกละกองท้านส่องแก้จากงตะดีโหนบีตะปันโตอะตินทีมิมิอิจินยาโดเมียอะละกองมิมิตะมี้โดเมียอะละกองมัวเมียนตะวนยงจีตุรุอิจะนี้แม่มมาเมียอะละกองโทตุรุดิมิมิโตอิอปอยงซองชงเตเมียโกมิมิโดอปอนะอะนี้เงซ้วยฉะ เวเลฉะทาจายะมิหุโยจาบาลีอีดีละก้องโนอะคว่จ้ำมั่นมิยันเนปูโมนิสัตเปอีตะก้องเปียนอะละชิเมียดีอลนเตียคว่นลุชั้นตาเปตนามุโดอลนเตียจินนาญาตรามุโดอะชิเมียเปนผิดดอมุดีมันเซนเซตโตกะอะเกยฤมูนาเฟยองซอมุสลิมโดดีละก้องไสต้วนเวยอกะเวนาชีตุโดดีละก้องมะดีนาမြို့ดิ้นไนไทลั่นเวตะดิ้นล้วนตุโดดีละก้องมิมิโดอีอะปิ่วมุเมียโกมะยะเซ้แก้จะลิน อีกันมะล่วนงาชิเมียดีอะเต็นอะละก้องโนอปอเวหล้อมมุสิรอมูมีโตน่อละก้องโนดีอะเต็นถันเดมะดีนาမြို့รอนในอะนี้ငယ်မြာသောကာလမတပါနေကြရမည်မဟုတ်ပေသင်ကဲသို့အနီးငယ်မြာသောကာလတန်အောင်ဤပင်နေကြရညာတော်လဲ၎င်းတို့မှာဂိယုနာတော်မှာကင်းဝေးစေခြင်းခံကြရမည်သူများအဖြစ်နေကြရမည်ဖြင့်မိသည့်နေရာ၌မဆိုတွေးရှိခဲ့ကြရလျင်၎င်းတို့သည်ဖန်စီခြင်းခံကြရပေမည်ထို့ပြင်၎င်းတို့သည်ပြင်းထန်စွာတပ်ဖြတ်ခြင်းကို ခံကြရပေမည်။ဤသည်ရှေးထဲကျော်ကာလ၌လွန်လေခဲ့ကြသောသူတို့နှင့်ပတ်သက်၍အလရှင်မြတ်ဥပဒေစည်းကမ်းဖြင့်စင်စစ်အသင်သည်အလရှင်မြတ်ဥပဒေစည်းကမ်း၌မည်သည့်ပြောင်းလဲမှုကိုမျှပင်အလင်းတွေးရှိလိမ့်မည်မဟုတ်ပေတကား။သူတို့သည်ကယမရှင်ပြန်ထမ်းမိအချိန်ကာလနှင့်ဆက်လင်း၍အသင်အမေးမြန်းကြကုန်၏။အိုနဗီတမန်တော်အသင်သည်ပြောကြပါလေ။အချင်းတို့ယင်းကယမရှင်ပြန်ထမ်းမိအချိန်ကာလနှင့်ဆက်လင်းသောအသည့
ကျွန်တော်တို့ကလာရှင်မြတ်ဒီကာဖေးသွေးဖြင့်ညင်းပေကြတော့သူတို့အားဂူနာတော်မှာကင်းဝေးကြတော်မူခဲ့၏၎င်းပြင်ထိုးရှင်မြတ်ဒီထိုးသူတို့ဖို့လျံပြောင်ပြောင်တောင်းလောင်လဲရှိသောမိတောင်မိလျံကိုအစဉ်အသင့်ပြုလုပ်ရထားတော်မူ၏၎င်းတို့သည်ယင်းမိ၌အမြဲမပြတ်နေထိုင်လဲရှိကြပေမည်၎င်းတို့သည်မြေသည့်ဆောင်းလျှောက်တော်သူမြတ်ကိုလည်းတွေ့ရှိကြမည်မဟုတ်ပေမည်သည့်ကာဝယ်မိသူကိုလည်းတွေ့ရှိကြမည
ကျွန်တော်မျိုးတို့အားဖန်ဆင်းမွေးမိတော်မူသောအရှင်မြတ်စင်စစ်ဧကံကျွန်တော်မျိုးတို့သည်လျှောက်ထားကြပါမည်ဟိုကျွန်တော်မျိုးတို့အားဖန်ဆင်းမွေးမိတော်မူသောအရှင်မြတ်စင်စစ်ဧကံကျွန်တော်မျိုးတို့သည်မိမိတို့၏ကောင်းစွာများနှင့်မိမိတို့၏အကြီးအကဲများ၏ဇာကားကိုနာခံပြီးခဲ့ကြပါသည်၎င်းတို့သည်ကျွန်တော်မျိုးတို့အားလမ်းလွဲစေခဲ့ပါသည်ဟိုကျွန်တော်မျိုးတို့အားဖန်ဆင်းမွေးမိတော်မူသောအရှင်မြတ်အရှင်မြတ
ဝင် ယုံကြည်သူ အပေါင်းတို့ အသင်တို့သည် အကျဉ်သူတို့ ကဲ့သို့ မဖြစ်ကြကုန်လျှင် ထိုသူတို့သည် မူဆာ အာစေတို့က ပေးခဲ့ကြကုန်၏ ထို့နောက် အလရှင်မြတ်သည် ထို မူဆာ အား ၎င်းတို့၏ ပြောဆိုဆွဆဲချက်များမှ အပြစ်ကင်းကြောင်း ထင်ရှားစေတော်မူခဲ့၏ စင်စစ် ထို မူဆာ သည် အလရှင်မြတ်ထံတော်၌ ဂုံကျက်တည်နှင့် အလွန်ပြည့်စုံသူဖြင့် ဖြစ်ခဲ့ပေသည်တည်း မောမြင်သက်ဝင်ယုံကြည်သူအပေါင်းတို့ အသင်တို့သည် အလရှင်မြတ်အား ကြောက်ရွံ့ကြလေကုန် ထို့မှတ်တပါ အသင်တို့သည် တီကြီးဖြောင်းမတ်သောစကားကိုပြောဆိုကြလေကုန် ရှင်မြတ်သည် အသင်တို့အဖို့ အသင်တို့၏ပြုမှုဆောင်ရွက်ချက်များကိုပြု ပြီးပေးသနာတော်မူမည် ထို့မှတ်တပါ ထိုရှင်မြတ်သည် အသင်တို့အဖို့ အသင်တို့၏ပြုမှုဒုစရိုက်များကို ခွင့်တော်မူဝင်မည် စင်စစ်တော်က မည်သူမဆိုး အလရှင်မြတ်၏ မိန်တော်ကို၎င်း ထိုရှင်မြတ်၏ ရစုတမန်တော်မြတ်၏ မိန်တော်ကို၎င်း နိုင်နာပါမှု မလွဲဤကံထိုသူသည်ကြီးကျယ်စွာအောင်မြင်ပြီးဖြစ်မိတကား။ဤကံစင်စစ်ငါရှင်မြတ်သည်အနံသောဤတော်ဝင်ကိုမိုးကောင်းငင်များရှေ့ဝဲ၎င်းပထဝီမြေဤရှေ့ဝဲ၎င်းတောင်များဤရှေ့ဝဲ၎င်းဖော်ပြတော်မူခဲ့ရာ၎င်းတို့သည်ရင်တော်ဝင်ကိုငင်းဆန်ခဲ့ကြကုန်၏ထို့ပြင်ရင်တော်ဝင်ကိုထမ်းဆောင်ရာကြောက်ရွံ့ဆိုးရိမ်ခဲ့ကြကုန်၏ဒို့ရတွင်လူသားများမှာမူကရင်တော်ဝင်ကိုထမ်းဆောင်ခဲ့၏ဤက
lah simian dua pe kau kau itu,
ယောက်ျားမိန်းမတို့အားလည်းကောပြစ်တံပြီးတော်မူပင်ပြီးထို့မှတစ်ပါးအလရှင်မြတ်သည်မောမြင့်တဲ့ဝင်ယုံကြည်သူယောက်ျားမိန်းမတို့ဘဲ့သို့ယူနာတော်နှင့်ပြန်လှည့်တော်မူပင်ပြီးစင်စစ်တော်ကအလရှင်မြတ်သည်အလွန်တရားခွင့်လွှတ်ချမ်းသာပြီးတော်မူသောအလွန်တရားတဏှာညာတော်မူသောအရှင်မြတ်ပင်ဖြစ်တော်မူပေသည်။